ပြည်သက်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ RT Entertainment Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာလဲကျွန်တော် RT ကနေပြီးတော့ဝမ်ချန်ပီယံရှစ်ကပွဲစဉ်မဟုတ်ပဲ UFC ကပွဲစဉ်အကြောင်းကိုတင်ဆက်ပေးသွားအောင်ပါပါလာမယ့် UFC ပြိုင်သက်တွေအားလုံးတိကျမဲ့ဂျက်စတင်ဂေဂျီပဲဖြစ်ပြီးဒီပွဲကတော့ဂျက်စတင်ဂေဂျီရဲ့ဒုတိယမြောက်ချန်ပီယံခပ်ဆင်ခေါ်ပွဲပဲဖြစ်ပါတယ်သူကတော့အစဉ်ရတီမှုမှာချားစ်အိုလီဗေးရီယာပြီးရင်အကောင်းဆုံးဖိုက်တာတယောက်ဖြစ်တာကြောင့်ထိတ်ဆုံးနှစ်ယောက်ထိုးသက်ရမဲ့ပွဲလို့လည်းပြောလို့ရပါတယ်ကစားသမားနှစ်ယောက်ရဲ့ကိုယ်ရေးအချင်းကိုကြည့်ရမယ်ဆိုရင်တော့ချားစ်အိုလီဗေးရီ
Brazilia Jiu-Jitsu ko chuan jin ne fighter tiao ba. MMA pwe paung 42 pwe kaza tha ya ma 32 pwe nai 10 pwe shong ne dwe ga ro anan shong thot paw ga jin ma shi ga ba bu. Aung myin mu ni ne ga ro UFC lightweight dan khapat a pye UFC tamai ta shao submission ne anan ya shi mu a mya song bonus su jin ngwe ya shi mu a mya song sa de san jin ni ba ya shi tha de tu tiao ba.MMA pwe paung 26 pwe kaza tha ya ma 23 pwe ko anan ya shi tha ke bi lo 3 pwe da shou nei tha ke lo de ke ko kaung mon ne ya lat de khu phit par de UFC ko 2019 khu ne ma sat tin yauk shi ke da phit bi me lat shi chain di do champion khapat ko ya shi tha chin naw ma shi de ba bu round 20 ma Tony Ferguson ko anan ya shi twa ke bi lo interior lightweight khapat ko ya shi ke da phit bi naw pwe ma lo Khabib ne thot tak ke ya da baKhabib ko dutiya achi ma bae ashong pe kae ya da chaung champion su ne wei kwa kae ya da phit pi yakhu de chain ga lo pyan sain kaw kwin ya shi kae ba de Gaethje ye naw song ka sa kae de pwe ga lo Michael Chandlerန ne pwe phit pi dai asong phyet ne bae anan ya shi kae da wa D fighter ni yauk ye adika kwa cha chat ga lo pyan bae ko pwe thain anan yu ni lo a champion pyo lo ya ba de Charles Oliveira ga lo san chain tin ya lawt de athi submission ne pwe thain le shi da phit piSubmission ကိုတပတ်ကန်းခတ်ကျွမ်းကျင်တယ်လို့ဆိုနိုင်ပါတယ်။တပတ်က KG ကတော့ပွဲတိုင်းလိုလိုအလဲထိုးနဲ့အနိုင်ယူလေးရှိတာကိုတွေ့ရှိရတာဖြစ်ပြီးတော့အလဲထိုးမဟုတ်တဲ့ပွဲဆိုတာကတော့တော်တော်လေးကိုရှာပါလွန်ပါတယ်။ဒါကြောင့်မို့လို့ Submission အားတာတဲ့ Fighter နဲ့ Style Fight မှာအလဲထိုးပြီးအားတန်တဲ့ Fighter တို့ရဲ့ပွဲစဉ်ကတော့တကယ်ကိုစိတ်ဝင်စားစရာပါ။ Justin KG နေနဲ့သူမရရှိခဲ့ဘူးတဲ့ Lightweight Dan ရဲ့ Champion ခပတ်ကိုရရှိဖို့အတွက်ယခုပွဲကိုတော်တော်လေးကြိုးစားပြင်ဆင်လာမှာကတော့အသေးကြပါပဲ Charles အနေနဲ့ကလည်းပြီးခဲ့တဲ့ပွဲစဉ်မှာ Dustin Poirier ကိုနိုင်မယ်လို့ထင်ကြီးပေးနေတဲ့ပွဲကိုအနိုင်ပြသွားပြီးတော့သူ့ရဲ့ Lightweight Dan ရဲ့ Champion ဆုကိုဆက်လက်ထိန်းသိမ်းထားနိုင်ခဲ့သူဖြစ်တာကြောင့်ယခုပွဲစဉ်မှာလည်း Charles Oliveira ကို Champion ဆုနဲ့ထိုက်တန်မှုတကယ်ရှိမရှိဆိုတာကိုဆုံးဖြတ်ရမယ်ပွဲစဉ်တစ်ပွဲလို့လည်းဆိုနိုင်ပါတယ်တကယ်လို့ Justin KG ကအနိုင်ရရှိသွားမယ်ဆိုရင်တော့ Lightweight Dan ရဲ့ Champion အသစ်ဖြစ်လာမှာဖြစ်ပြီးChars Oliveira ကအနိုင်ရရှိသွားမယ်ဆိုရင်တော့သူ့ရဲ့ Champion ဆုကိုဒုတိယအကြိမ်မြောက်ကာကွယ်သွားနိုင်မှာပဲဖြစ်ပါတယ်။ပရိသတ်တွေအမြင်မှာရောယခုပွဲစဉ်မှာ Justin Gaethje အနိုင်ရရှိသွားမယ်လို့ထင်ပါသလား။ဒါမှမဟုတ် Champion ကြီး Charles Oliveira ကပဲ Justin Gaethje ကို Submission ဒါမှမဟုတ်အလဲထိုးပြီးတော့အနိုင်ရရှိသွားမလားဆိုတာကိုကျွန်တော်ရဲ့ comment မှာလွတ်လပ်စွာဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။နောက်ထပ် UFC 274ပွဲစဉ်မှာ Main ပွဲစဉ်တစ်ခုအနေနဲ့ကတော့Strawweight Dan ရဲ့အမျိုးသမီး Championship ခပတ်စင်ခေါ်ပွဲပဲဖြစ်ပါတယ်။ဒီပွဲမှာကတော့လက်ရှိ Champion NAMAJUNAS နဲ့စင်ခေါ်သူ Kala ESPARZA တို့ကစားသွားကြမှာဖြစ်ပါတယ်။ NAMAJUNAS ကတော့လက်ရှိအချိန်မှာအသက်29နှစ်အရွယ်ရှိနေတာဖြစ်ပြီးအယံမြင့်5ပေ5လက်မအထိရှိတဲ့သူတယောက်ပါ။တိုက်ကွန်ဒို၊ Karate နဲ့ Jiu-Jitsu သုံးမျိုးစလုံးဆော့ကစားပူးတဲ့သူဖြစ်ပြီးတော့တိုက်ကွန်ဒိုနဲ့ Karate မှာခပတ်နဲ့ရရှိထားတဲ့သူတယောက်ပါ။MMA ရလက်တွေမှာတော့15ပွဲကစားထားခဲ့တာဖြစ်ပြီး17ပွဲနိုင်4ပွဲရှုံးဆိုတဲ့ရလက်တစ်ခုကိုလည်းပိုင်ဆိုင်ထားခဲ့တာပါလက်ရှိထိုးတက်နေတဲ့ UFC ပြိုင်ပွဲကို2015ခုနှစ်မှာစတင်ရောက်ရှိလာခဲ့တာဖြစ်ပြီး
UFC မှာရှုံးပွဲနှစ်ပွဲကြုံတွေ့ထားခဲ့ပါတယ်2019ခုနှစ်မှာကစားခဲ့တဲ့ဂျိုဝါနာနဲ့ပွဲကိုအနိုင်ရရှိသွားပြီးတဲ့နောက်ပိုင်းမှာ UFC ရဲ့ Strawweight တန်းရဲ့ Champion ဖြစ်လာခဲ့တာပါနောက်ပွဲမှာတော့ဂျိုဝါနာကပြန်စင်ခေါ်ခဲ့တာဖြစ်ပြီးထပ်မံအနိုင်ရရှိသွားခဲ့တာကြောင့် Champion ခပ်ပတ်ကိုထိန်းသိမ်းထားနိုင်ခဲ့တာပါ2019ခုနှစ်မှာတော့ Jessica Andrade နဲ့ကစားရမှာတော့အရေးနှိမ့်ခဲ့လို့ Champion ခပ်ပတ်ကိုလက်လွတ်ခဲ့ရပေမဲ့နောက်နှစ်မှာတော့ပြန်စင်ခေါ်ခဲ့တာဖြစ်ပြီးတော့အနိုင်ရရှိခဲ့ပါတယ်2021ခုနှစ်မှာတော့ကျန်းဝေလီစီကခပတ်ကိုစင်ကာထိုးသက်ခဲ့ရမှာတော့အနိုင်ရရှိခဲ့လို့ချန်ပီယံဆုကိုဒုတိယအကြိမ်ရရှိခဲ့တာပါပြီးခဲ့တဲ့နိုဝင်ဘာလမှာတော့ကျန်းဝေလီနဲ့ပဲထပ်မံထိုးသက်ခဲ့တာဖြစ်ပြီးအနိုင်ရရှိခဲ့တာကြောင့်ချန်ပီယံခပတ်ကိုပြန်ပြီးတော့ကာကွယ်သွားနိုင်ခဲ့တာပါအခုဒီတစ်ခေါက်ထိုးသက်ရမယ့်ဖိုက်တာကတော့သူနဲ့အစိမ်းသက်သက်ကြီးမဟုတ်ပဲအရင်ကတည်းကပြန်ဆိုင်ခဲ့ဘူးတဲ့ဖိုက်တာတစ်ယောက်ပါနာမဂျူနတ်ထိုးသက်ရမယ့်ဖိုက်တာကတော့အမေရိကန်ဖိုက်တာတစ်ယောက်ဖြစ်တဲ့ကာလာအက်စပါဇာပဲဖြစ်ပါတယ်ကာလာဟာဆိုရင်တော့လက်ရှိအချိန်မှာအသက်အရွယ်အပြင်34နှစ်အရွယ်ရောက်ရှိနေတာဖြစ်ပြီးအရမောင်းကတော့၅ပေတလက်မှပဲရှိတယ်ဗျကာလာကတော့ဘရာဇီးယိုးရာဂျူဂျစ်ဆုကိုကျွမ်းကျင်တဲ့သူတယောက်ဖြစ်ပြီးတော့ဝက်စလင်းပိုင်းမှာလည်းအတော်လေးကိုအားတာတဲ့သူတယောက်ပါကာလာနဲ့နာမဂျူနတ်တို့က The Ultimate Fighter ပွဲမှာကစားခဲ့ဘူးတာဖြစ်ပြီးတော့ကာလာကအနိုင်ရရှိခဲ့တာကြောင့်လစ်လက်နေတဲ့ UFC Strawweight တန်းရဲ့ Champion ဖြစ်လာခဲ့ရတာပါဒါကြောင့် D Fighter နှစ်ယောက်ကတော့အရင်ကတည်းကထိုးသက်ခဲ့မှုကြတာဖြစ်ပြီးဒီတစ်ချိန်ကတော့ဒုတိယမြောက်မကြေပွဲ Champion ခပတ်လူပွဲလို့လည်းဆိုနိုင်ပါတယ်အခုပွဲစဉ်မှာတော့ NAMAJUNAS ကပဲအနိုင်ရရှိသွားခဲ့ပြီးတော့ပထမကရှုံးကြွေးကိုဆက်နိုင်သွားမလားပြီးတော့ Champion ဆုကိုထိန်းသိမ်းသွားနိုင်မလားဒါမှမဟုတ်ကာလာကပဲဒီတစ်ချိန်မှာရောနှစ်ချိန်ဆက်အနိုင်ရရှိခဲ့ပြီးတော့Strawweight တန်းရဲ့ Champion အသစ်ဖြစ်အောင်ပွဲခံသွားမလားဆိုတာကလည်းကျွန်တော်အနေနဲ့တစ်ချက်စောင့်ကြည့်ရတော့မှာပါနောက်ထပ်တင်ဆက်ပေးခြင်းနဲ့ပွဲကောင်းတစ်ပွဲကတော့ UFC ပြန်ပွဲကပွဲကြီးတစ်ပွဲပဲဖြစ်ပါတယ်ဒီပွဲကတော့ Lightweight တန်းကနာမည်ကျော် Fighter နှစ်ယောက်ထိုးသက်သွားကြမှာဖြစ်လို့တကယ့်ကိုစောင့်ကြည့်ခြင်းစရာပွဲတစ်ပွဲပါ Lightweight တန်းရဲ့တတော်ရှည် Fighter တွေဖြစ်တဲ့ Tony Ferguson နဲ့ Michael Chandler တို့ကလာမဲ့ UFC 274မှာကစားသွားကြမှာပါတိုနီဖာဂူဆန်ကတော့အသက်အရွယ်အပြင်38နှစ်အရွယ်ရောက်ရှိနေတာဖြစ်ပြီးအရမြင့်ကတော့6ပေနီဘာအထိရှိတဲ့သူတယောက်ပါ Lightweight တန်းအပြင် Welterweight တန်းမှာပါထိုးသက်ခဲ့ဘူးတာဖြစ်ပြီး Jiu-Jitsu ခပတ်နဲ့ရရှိထားခဲ့ပါတယ် MMA မှတ်တမ်းမှာတော့ပွဲပေါင်း32ပွဲကစားထားရမှာ25ပွဲနိုင်6ပွဲကတော့အရေးနိုင်ထားပါတယ် UFC ပြိုင်ပွဲကို2017ခုနှစ်မှာပဲစတင်ရောက်ရှိလာခဲ့တာဖြစ်ပြီးတော့2013ကနေ2019ခုနှစ်အတွင်းကစားခဲ့သမျှ12ပွဲဆက်အနိုင်ရရှိခဲ့ပါတယ်2019ခုနှစ်မှာတော့ Kelvin Lee ကိုအနိုင်ရရှိသွားခဲ့ပြီးတော့ UFC ရဲ့ Interior Lightweight တန်းခပတ်ကိုလည်းရရှိခဲ့ဘူးပါတယ်2020မှာတော့လက်ရှိ Lightweight တန်းရဲ့အစ်စနစ်ဖြစ်တဲ့ Justin Gaethje နဲ့ Interior Lightweight တန်းခပတ်အတွက်ရှင်ပြိုင်ထိုးသက်ခဲ့ရမှာလဲအရေးနိုင်ခဲ့တာပါနောက်ထပ်တစ်ပွဲမှာတော့လက်ရှိ Champion ဖြစ်တဲ့ Charles Oliveira နဲ့ကစားခဲ့ရမှာအမတ်နဲ့ပဲအရင်နေငယ်ပြန်ပါတယ်2021ခုနှစ်ကနောက်ဆုံးကစားခဲ့တဲ့ Dari Ush ကိုလည်းအမတ်နဲ့ထပ်မံရှုံးနေခဲ့တာကြောင့်၃ပွဲဆက်တိုက်အရှုံးရလက်ကြီးရရှိထားခဲ့တာပါသူနဲ့ထိုးတရမဲ့ Michael Chandler ကတော့အသက်35နှစ်ရှိပြီဖြစ်တဲ့ Fighter တယောက်ပါအယံမြင့်၅ပေ၈လမတိရှိတဲ့သူဖြစ်ပြီးကစားခဲ့တဲ့29ပွဲမှာ22ပွဲနိုင်9ပွဲရှုံးနေထားခဲ့တာပါအောင်မြင်မှုတွေအနေနဲ့ကတော့ UFC ပြန်ပွဲကိုမပူးပေါင်းခင်မှာကစားခဲ့တဲ့ဘလတာပြိုင်ပွဲမှာဖြစ်ပြီး Lightweight တန်းရဲ့ Champion ဖြစ်လာခဲ့တာပါ UFC ပြိုင်ပွဲမှာ3ပွဲကစားထားခဲ့တာဖြစ်ပြီးတော့ပထမဆုံးကစားခဲ့တဲ့ Dan Hooker နဲ့ပွဲကိုတော့အနိုင်ရရှိထားခဲ့ပါတယ်ဒုတိယမြောက်ပွဲစဉ်မှာတော့ Lightweight တန်းရဲ့ Champion လူပွဲဖြစ်ပြီး Charles Oliveira နဲ့ရှင်ပြိုင်လူခဲ့ရမှာတော့ရှုံးနိမ့်သွားခဲ့တာကြောင့် Champion ခပတ်နဲ့လွဲချော်ခဲ့ရတာပါနောက်ဆုံးကစားခဲ့တဲ့ပွဲစဉ်မှာလည်း Justin Gaethje ကိုထပ်မံအရေးနိုင်ခဲ့ပြန်တာကြောင့်နှစ်ပွဲဆက်ရှုံးပွဲနဲ့ကြုံတွေ့နေခဲ့ရပါတယ်ထူးခြားချက်တစ်ခုအနေနဲ့ကတော့ Fighter နှစ်ယောက်စလုံးကတော့ Lightweight တန်းရဲ့ Champion နဲ့အစင်းနှစ် Fighter တွေကိုရှုံးနိမ့်ထားခဲ့တဲ့သူတွေပါအထူးသဖြင့် Ferguson ကတော့3ပွဲဆက်ရှုံးပြီးဖြစ်သလို Chandler ကတော့2ပွဲဆက်ရှုံးနိမ့်ထားခဲ့တာကြောင့်ဘသူကရှုံးပွဲဆက်လက်သွားမလဲဆိုတာကလည်းအဆိုပါပွဲစဉ်ကတော့ဆုံးဖြတ်ပေးသွားမှာပါ Tony Ferguson ကလည်း Lightweight တန်းမှာနာမည်ရှိပြီးသား Fighter ဖြစ်တာကြောင့်4ပွဲဆက်မရှုံးအောင်အထူးစူးစမ်းရမှာပါတိုက်ဆိုင်မှုအနေနဲ့ကတော့သူတို့နှစ်ယောက်စလုံးကိုအနိုင်ရရှိထားတဲ့ Charles Oliveira နဲ့ Justin Gaethje တို့ကလည်းဒီပြိုင်ပွဲမှာပဲခေါင်းအနေနဲ့ Champion ခပတ်လူကျသွားအောင်ပါ Champion Charles Oliveira ကတော့သူ့ရဲ့ Champion ခပတ်ကိုကာကွယ်သွားမှာဖြစ်ပြီး J
Justin Gaethje ကတော့စိန်ခေါ်သူအနေနဲ့ထိုးသက်သွားကြမှာပါ။ဒါကြောင့်မို့လို့အဆိုပါ UFC 274ပွဲစဉ်ကိုတော့မေလ10ရက်နေ့မှာကစားသွားမှာဖြစ်ပြီးအဆိုပါပွဲစဉ်မှာဘယ်ဖိုက်တာတွေကအနိုင်ရရှိသွားခဲ့ပြီးတော့သူ့ရဲ့ချန်ပီယံခပ်ပတ်ကိုကာကွယ်သွားမလား။ဒါမှမဟုတ်ချန်ပီယံအသစ်ဖြစ်လာမလား။အမမို့သူတို့ရဲ့ရှုံးဝဲဆက်စံချိန်တွေကိုချိုးပြပြသွားမလားဆိုတာကလည်းအဆိုပါနေ့မှာကျွန်တော်တို့အနေနဲ့စောင့်ကြည့်ရတော့မှာပါကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစံကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ